လဲပြီးသားဆိုရင်တော့ပြန်ပြောကုန်တော့ဗျာလဲမလဲရသေးဆိုလဲရပါဠိတော်အနှစ်ဒီစာမျက်နှာ40နှစ်နီးပေးတဲ့နေရာလေးတွေကိုပေါ့ဗျာအမှတမတ်နှမတ်ရောတက်တယ်လို့ပြောတယ်ဒုတိယဘက်ကြီးဥပသင်္ကမိတ္တဝါအာယတမန္တံသူဒိဏံပြောတယ်တို့တအားလွယ်တဲ့ဥစ္စာမမေးတော့သူတို့အာကာရလေးတွေဖြတ်မိတယ်လို့ထဲလိုက်ရင်လည်းအခက်အခဲမရှိပါဘူးဥပသင်္ကမိတ္တဝါချင်းကပ်၍အာယတမန္တံအသူဒိဏံအရှင်သူဒိဏ်ကိုနောက်ကအဝောစဆိုဤဆိုတော့ထောက်ဆသွားပြင်ဤဒံဝဆနံဤစကားကိုတွေ့လာပြန်နောက်ကဆိုတာထောက်ပြီးတော့ဝဆနံလို့ဆွဲတာပေါ့ဗျာတာတာသူဒိဏချစ်သားသူဒိဏတာတာသူဒိဏချစ်သားသူဒိဏအဋ္ဌိနာမအဋ္ဌိနာမငါတို့အားများစွာဥစ္စာရှိသည်မဟုတ်လောငါတို့အားများစွာဥစ္စာရှိသည်မဟုတ်လောစီဒီဆိုတော့နေမှာတို့မဥစ္စာအများကြီးရှိတယ်မဟုတ်ဘူးလားဘာလို့ထမင်းအတိုးတွေကိုသူများနေရမှာကပ်ပြီးစားနေတာတော့ ਨੇ မင်းဖေကစဉ်းစားမှုလို့လားအဲ့လိုပြောတာဗျာငါတို့အားများစွာဥစ္စာရှိသည်မဟုတ်လောငါတို့အားများစွာဥစ္စာရှိသည်မဟုတ်လောဒီနေရာမလေးတွေကအနှစ်နှစ်နီးလေးတွေနော်ဘီနားလေးရေးတာပေါ့အနှစ်နှစ်နီးလို့ရေးတာအဲ့ဒီအဲ့ဘက်ကဘာလို့မေးတော့နှစ်နီးလေးရှိလို့ဗျာဝါတင်အားယဟန်တရားထင်ရှားရှိဟန်ထင်ဤဝါတင်အားယဟန်တရားထင်ရှားရှိဟန်ထင်ဤယဟန်တရားရှိတဲ့ပုဂ္ဂိုလ်ကအကောင်းဆုံးဆူဆူကြုံလို့ရတယ်အဲ့လိုပြောတာဗျာကောင်းလဲပဲသူကနေတယ်ဝမ်းမတတာကိုမကောင်းလဲပဲဝမ်းမလဲတာကိုကြုံနေတတ်တယ်အဲ့ဒါယဟန်တရားမင်းရှိနေလို့အဲ့လိုကြီးဒီလောက်အပုပ်တိုးတွေစားနိုင်လားလားဘယ်သူမှအပုပ်တိုးဆိုတော့မစားဘူးဗျာတော့အဲ့လိုတော့အဲ့လိုမဟုတ်ပါဘူးသူကြားဘူးတာဘာသာသာအားဖြစ်တော့ရင်ပြီးရောဖိုက်ဖြစ်တော့ရင်နေလို့ရတာပဲဆိုပြီးတော့စားတာအဲတော့ပထမနီးကဥစ္စာအများကြီးရှိတယ်မဟုတ်ဘူးလားအဲတော့မေးတာပေါ့မှာမေးခွန်းနဲ့နာမတရားဤပုစနထအောင်မတွေ့လားဗျာအဲမေးတဲ့မေးခွန်းမေးဖို့မင်းကြီးလေးရမင်းညနေတာဆိုတော့ထင်တာဟာတဲ့မှာရန်တရားထင်ရှားရှိတယ်နဲ့တူတယ်တဲ့အဲအဲ့လိုမျိုးတော့ထင်တာဟုတ်တော့မင်းညနေတာလို့ပြောတာဗျာထင်တာဆိုတော့မင်းညနေတာဟုတ်လားဗျာမိဒပုစနတကရဒပုစလေရတဲ့အရင်တစ်ခုပါပဲအာဘိဓောတိကံအာဘိဓောတိကံညင်ဥယံ၌ဖြစ်သောညင်ဥယံ၌ဖြစ်သောตัวอภิโธทะกูว่าบ่ญิญวุญญ์โหลก็ก่อตาญูญญ์โหลก่อตาสุดาสัสสะอูซงญันบ่เปียอะโหลเปียวญิญวุญญ์ไนผิดตอญิญวุญญ์ไนผิดตอดุริยะเนียจารออะโหลหมอกูดุริยะเนียจารอโธทะกะอะเป็ดบ่อสาอตอยะอะเป็ดตกูสุดาปุ๊ดโตดอหะล่ะเปียทานะตกูยะอะเป็ดสุดากะอซงนาอูซงมิสิดาผิดตอหะဟိုအချင်းဆွဲတာတွေပြောတာပေါ့ဥစဉ်အဲ့ဒါပုတ်တိုးတာတရာတိုးတယ်ဆိုတာပြောတာဗျာအဲကြောင့်ဥစဉ်တို့တပြောတော့ဆက်စင်းကိုစင်းနေကြရတယ်ဆိုတာကအဲတရာတရားတွေလုံတုလုံခွင့်ချမော်လေးရဲ့နဲ့တိန်းထားတာတူထားတာပေါ့အဲကြောင့်ပုတ်တိုးကုန်တာပေါ့လိုမျိုးအဲ့ဒါပုတ်တိုးတယ်ဆိုတာပြောတာဗျာအဲသူများဝေရောက်ဆက်လို့လည်းထားမလို့ရှင်ဘူးအဲသူများဆိုတဲ့ထားမသိဘူးတူထားတာကိုပြင်းကြီးတဲ့ဘက်ကိုတူထားတာပုတ်တိုးကုန်တာလို့လေအဲကြောင့်အပုတ်တိုးတွေစားရတာဆိုလို့ပြောတာဗျာသူများတွေကအာနဗီနန္ဒတမယဆိုကိုမဟိုဒရိစံတမယဆိုဒီလိုကြီးနေရတာမျိုးတွေပေါ့အဲ့လိုပြောတာဗျာအဲ့တော့အစားရဲ့အပြစ်ကကြတော့ပုတ်တိုးတာအဲအပြစ်ဆိုတာသူထားတဲ့အချိန်ကလောက်ကိုကြော်တော်သွားရင်ဒေါသပုတ်တိုးတဲ့အပြစ်ဖြစ်လာမယ်ဒီလိုပြောတာနော်အဲနှစ်နည်းလေးတွေပေါ့ဗျာဝါပုတ်တိုးခြင်းအပြစ်ဖြစ်နေစေအပ်သောဝါပုတ်တိုးခြင်းအပြစ်ဖြစ်နေစေအပ်သောဝဉ္ညာရိယသိမ်းထားတဲ့ဥစ္စာကြီးတဲ့ဟုတ်ဒီမှာဒီနေ့မှာလာစားတော့သုံးနေပြီအဲ့လိုပြောတာနော်အငြင်းရနေဖြစ်တော့ဆိုတာကုံမာတံမူရောဟုသောကုံမာတကိုကုံမာတံမူရောသောကုံမာတကိုကုံမာတော့အရာကောက်ပြတာမူရောဆံဝင်ပြောတာတွေ့လားဗျာဒီနေ့ကလည်းကျွန်တော်တွေ့ခဲ့ပြီခိတယဝတန်တုလာဆိုပြီးဝုစံတိဆိုပြီးတော့
မူရောဟုသောကောမတာကိုပရိပုံစိတ်တိနာမသုံးဆောင်ပြီအဲ့ဒီအညာနာမကပရိပုံစိတ်တိနဲ့တွဲမှဂရဟထလို့ဖြစ်လာတာတွေ့လားဗျာခြေအဋ္ဌိနာမတော့ပုစ္ဆနာထနဲ့မဉ္ဇဏထနော်အဲ့ပုစ္ဆနာထမဉ္ဇဏထနောက်ကမြေဆောင်တားပြီးတော့ပုစ္ဆနာထမဉ္ဇဏထနဲ့နောက်မှာအဲ့အဋ္ဌိနာမလို့ရေးတာအဋ္ဌိနာအဋ္ဌိနဲ့တွဲတဲ့နာမအဲ့နှစ်ချက်ပေးတယ်ဒါရီရလည်းပဲအစွမ်းတော်လူပါတက္ကရာဆရာတို့ရဲ့တွေးတော်စိတ်တွေပါဗျာဘသူမှနှစ်နည်းဆိုတဲ့စိတ်နဲ့ပြောထုံးတာမရှိပါဘူးနှလုံးတစ်ခွားဖြစ်အောင်ပြောရဲဆိုတော့လူပြက်တွေပဲရှိတယ်လူပြက်တွေပဲရှိတယ်နှလုံးတစ်ခွားထင်အောင်ပြောတာပေါ့အမှန်စိတ်ထဲကညစ်ညစ်ပတ်ပြောတာဗျာမင်းကညစ်ပတ်တယ်လို့ပြောလိုက်လို့ရှိရင်သူ့စိတ်ထဲမှာညစ်ပတ်တာမဟုတ်ဘူးငါဒါအောင်ရည်စူးတာနဲ့နှလုံးတစ်ခွားပြောတာလူပြက်တော့ပဲရှိရလားဗျာတော်တော်တော့တစ်ချက်တည်းပြောတာပါဗျာကိုယ့်ဟိုနနီးနဲ့ကြံနေချောက်ချောက်ပြီးတော့ကြံနေအဲ့လိုဆိုလို့အဋ္ဌိနာမကိုနှစ်ခါကြံနေနောက်ကစကားပြောတာယူဘလို့ကြားအောင်ကြားလိုက်မှမဟုတ်တော့ဘူးဗျာဟုတ်လားဗျာဒါယုတိမရှိတဲ့တွေးတော်မှုတွေပါဗျာတော်တော်ဦးဇင်းတို့ဆောင်းမွေးအတွက်မလို့တို့ပြေးပြတာတကယ်ကြီးတွေမဟုတ်ပါဘူးလို့ဥမာပြန်လူပြက်တွေပြောတာမကြားဘူးလားလင်နဲ့မရချဲတွက်ကြရတဲ့လင်ကပူးမိဟုဆိုခြင်းနဲ့မရကခွမိဟုဆိုခြင်းဆိုတော့တွေ့လားဗျာဟဲ့ဘေးကကြားလို့ခြင်းဟိုသူပြောတာအမှအိုက်ကောင်အားရကြီးဆိုတယ်တွေ့လားဗျာမဟုတ်ဘူးကငါနှလုံးမပြောတာနှလုံးဘူးဆိုတာဥမာတစ်တစ်ခွန်ဒါမျိုးလေးပေါ့ခွားရဆိုတာတစ်ခွန်တစ်ဒါမျိုးပြောမှမဟုတ်ဆိုချင်းတယ်တွေ့လားဗျာချဲထွက်လာတော့အခါတဲ့ထိတ်တာဝင်ရနှောင်းနှလုံးလွှဲသွားချင်းတယ်တွေ့လားဗျာအဲ့လိုခရားအမဒီကောညီညီညွအမရှိစိုးတာဗျာငါချဲဘူးပြောတာကွာလို့ပြောလို့ရအောင်တွေ့လားဗျာအဲ့ကောင်တော့ပဲရှိပါတယ်ဗျာကျန်တာဒီတိုင်းပါပဲဗျာမဟုတ်ပါဘူးအတိုင်းကြီးဟုတ်အောင်လို့လိုက်လို့ရတယ်သူစဉ်းစားကြည့်ကစီရယအဋ္ဌိနာမကိုဘာစုလိုတာလို့စဉ်းစားနေနောက်ကစကားဘယ်လိုကြားတော့မလဲမဟုတ်ဘူးလားဗျာစဉ်းနေစဉ်းစားကြည့်ပါဝန်းစင်တော့တကယ်ကြီးတို့သူတို့ထင်တာကျန်တဲ့လူကလည်းတားကြံတာဗျာမလိုပါဘူးဗျာအဲကြောင့်ဖေဟာပြောတော့ဒီကောင်လည်းမလိုရအောင်ချောက်ချဲ့နေတယ်ဆိုတော့အဲ့လိုပြောတာဗျာတရားပန်းကျက်လို့ရှိရင်ဟာဥမာပြဝိသကတရားကြောင့်ဟောဝိသကဘလောက်လာနေအောင်မေတော့အာခါက36ဇင်က28ဟောဖင်ရဘလောက်ရကဘလို့အသားရဘလို့ချက်လိုက်တာအဲတကယ်ဟိုဘေးကဟိုကုမင်းမမို့ပြချာချားတယ်လို့သေကြလာတာဗျာဒီဓမ္မကတိကချက်နေအရင်မီဩကောင်သေကြလာတယ်ဟိုမှာကဲနေပါရင်လည်းနေရာလည်းရောက်ရောက်ကြစီကုန်တည်းတည်းသူကြတော့ဘလို့နေမှလည်းဘရာဘန်တော့ဘရာနှိတ်တော့ဘလို့ထွက်တာတော့ဘန်ဆိုတာပါတော့အဲအကြတော့မချက်တော့အဲကြတော့ရောက်ကြစီကုန်တည်းတည်းရေးဦးမရဒီကတရားဟောနေမဟုတ်တဲ့နေတာအချက်ရလို့လည်းအဲ့လိုလေစာပြီမှလည်းအဲ့လိုကိုအဲပါဠိတော်ဖះမြင်တဲ့တပိညုတညာနဲ့မြင်တဲ့သယုတ်တကံဓာရီကြအောင်ဖះရဲ့ရာကောက်လေးတွေပေါ့ဖះရာကောက်လေးပြတာအရန်ချင်းနေပြတူချင်းလူဝင်နေတယ်ပြောတာလားအာဖះတတ်တယ်ဖះရဲ့ရှိပါဘူးတဲ့ဒေါသဖြစ်တာပါတဲ့ဟိုတော့ကရိုက်တယ်ဖះမဟုတ်ပါဘူးတဲ့ဒေါသဖြစ်တာပါတွေ့လားဖះအာဟိုတော့ဆဲတယ်ဖះမဟုတ်ပါဘူးဒေါသဖြစ်တာပါဖះတစ်ချက်တော့ကောက်ပြတွေ့လားဖះအလုံးချုပ်လာပြောမနေတာအဲ့ဒါဒေါသပဲတွေ့လားဖះဒါဖះအလိုစင်းတော့အဲ့လိုတတ်တယ်ခိုးတယ်ဆိုတော့ဘာလို့ပြောတာလဲဆိုတော့ဒေါသဖြစ်ပုံကိုထင်ရှားစေခြင်းလို့သာပြောတာအရာကောက်ကိုပြန်မကောက်လို့ခြင်းဦးစင်းတို့တတ်တယ်ဆိုတော့ဒူးနယ်လားဒရုံနယ်လားဓာနယ်လားဒုံးနယ်လားနဲ့အာယုန်ထဲမှာဦးစင်းတို့ပြင်းညက်တူသွားချက်တယ်တွေ့လားဗျာတော့ဘုရားမဟုတ်ဒေါသဟုတ်တိပြီးပြီတွေ့လားဗျာဖြစ်တခွန်းတမဗျာအဲအဲ့လိုမျိုးတွေနားမလဲလူတွေကြတော့အဲဒေါသဖြစ်လာရင်ဒေါသဆိုလို့တောင်မြတ်ထင်မှာဆိုလို့လူရောင်တတ်တာအမေရောင်တတ်တာနဲ့တန်ဝေကဖြစ်စေခြင်းလို့အဲ့လိုပြောပြတယ်တကယ်ကိုအဲ့လိုတာဝန်ကရာပြီးသားပုဂ္ဂိုလ်တရားတရားရှိပြီးသားပုဂ္ဂိုလ်ဆိုတာကတော့ဒေါသဆိုတာဘာလို့မြတ်စွာဘုရားဖြစ်ရင်ပြည့်တယ်ကွာဒေါသဖြစ်အောင်ဖြစ်တယ်လားပြောပြတာလားပြောပြတာပါတကယ်လို့ဥစဉ်တို့သာဒေါသမပြည့်ဒီပုံစံနဲ့နေလို့မရဘူးနားလားဘုရားမျက်လုံးပြူးချထွက်ကြည့်နေလားမရောက်ဆိုင်နေမှာဘုရားနားလားဘုရားဦးဟာဖူးကတော့ကြီးညိုစရာကောင်းသေးတယ်ဘုရားတကယ်လို့သာဖြစ်တဲ့ဒေါသမပြည့်ရင်ဘယ်ရုပ်တွေကြည့်မဖြစ်တော့ဘူးဘုရားနားလားဘုရားဒါဒေါသဆိုတာဖြစ်တာလားဖြစ်ပြည့်တာလားဖြစ်ပြည့်တာဦးတရဘုရားတွေ့လားဘုရားအဲ့လိုဘုရားဟိုရှင်ချင်းနေကြင်လာမှာဗျာကဲသာဘတော်တာနှစ်နည်းတွေပြောပြတာနော်တားတွေးကြတာတွေပြောတာပေါ့အဲ့တော့ကုမာတန်ကျဟူသောတီးဟူသောဟုဆိုပါတော်တို့ဦးဇင်းတို့အနှစ်ထဲမှာရှင်းနာလေးကကပ်ပြီးပါလာရင်အဲ့ဒါအရာကောက်ပြတာဘာလို့ပြတာလို့မရအရာကောက်နှစ်မျိုးရှိတယ်ပြဉ္ညာအရာကောက်ပရမတ်ထအရာကောက်မ
ဟုတ်တယ်တော့ညညာဘောပဏာညာဘောဦးဇနောအဲ့ဒီမှာပါဏာတိပါတော်မှာပါဏအယအရာကောက်ပြပါဆိုလို့ရှိရင်အဲ့ပညာအားဖြင့်တတ္တဝါပညာအားဖြင့်တတ္တဝါနော်တတ္တဝါမတတ်ရဘူးပညာပြရတွေ့လားဗျာအမှန်တတ္တဝါတတ်တာမဟုတ်သူ့ရဲ့ဇဝိတိန်တရီကိုတတ်တာဟုတ်လားဗျာရှင်တန်ခွင့်မပေးတော့တာဘူးမိုးရင်လိုကရှင်တန်ခွင့်မပေးခြင်းအဲ့တော့ပညာအားဖြင့်တတ္တဝါရဤပါဏအယပညာအားဖြင့်တတ္တဝါရဤပရမတ္ထအားဖြင့်ဇဝိတိန်တရီစေတသိက်ရဤပရမတ္ထအားဖြင့်ဇဝိတိန်တရီရဤအော်ဟောပေါ့ဗျာဇဝိတိန်တရီရဤပေါ့နော်ဇဝိတိန်တရီရရူပရူပဝတ္တေနဇဝိတိန်တရီရင်စဆိုပြီးတော့ဇဝိတိန်တရီဆိုတာတဲ့ရူပရူပဝတ္တေနယုတ်ဇဝိတိန်တရီနံဇဝိတိန်တရီတို့ဤအစွမ်းဖြင့်ဒုဤတံနှစ်ပါးအပြားရှိသည့်ဟောတိဖြစ်ဆိုတော့စေတသိက်တည်းမကောင်းနဲ့ဇဝိတိန်တရီရဤဒါလိုပဲကောက်နေမှာလားဗျာအဲ့တော့ချက်ကောက်ပါဆိုရုပ်ဇဝိတိန်တရီနံဇဝိတိန်တရီရဤအရာတခုမှပညာကောက်ရှိတယ်ပရမတ္ထကောက်ရှိတယ်တွေ့လားဗျာတပုတ်ထမနော်တပုတ်ထမအဲ့လိုနှစ်ကောက်ရှိတယ်တမန်ဦးဆုံးမြန်မာနိုင်ငံမှာမြေးတာအဲ့လိုမဟုတ်ဘူးအကုမာတော့ဆိုဘာလို့မူရောဆောင်ကိုပြောတာပညာကောက်ဒေါသဆိုဘာလို့ဒေါသစစ်စစ်ကိုပြောတာပရမတ္ထကောက်သူကတပုတ်စီပြီးတာတွေ့လားဗျာတကယ်ကပုတ်တစ်ခုထဲမှာကိုပညာကောက်လည်းရှိတယ်ပရမတ္ထကောက်လည်းရှိတယ်တွေ့လားဗျာသောပေါ့လားဗျာဒါကြီးဆိုရင်ဥမာပြောဆိုတော့ဒါဆိုဒါပညာကောက်မှာဥမာမြန်မာနိုင်ငံကအဲကြောင့်လို့ဆိုတော့ပရမတ္ထကောက်တော့မယ်ဆိုတော့နောက်တခါထက်တဲရှာနေရတာပေါ့ဒီကောင်မှာပဲပရမတ္ထပြန်ကောက်ပြရတယ်တွေ့လားဗျာပရမတ္ထလည်းကောက်နောက်တော့ကောက်စရာရှိသေးလားကုန်ပြီတွေ့လားဗျာအဲ့မှာပညာသင်တာကုန်တယ်ဆိုအဲ့တိုင်းဥစဉ်တော့ပညာကုန်တော့မြတ်သိချင်ဥစဉ်တော့စာအုပ်တွေဟိုစာမျက်နှာမြောက်သေးမကုန်သေးဘူးတဲ့မဟုတ်ဘူးအဓိကဓာတုကရာတွေမှာတော်တော်ကောက်တွေပါပြီးသားပဲတဲ့သူကဟိုစာသင်တဲ့ဆရာတော်ဆိုတော့တောင်းနေဆရာတော်ဆိုတော့အကုန်ပါပြီးသားပဲလို့ပြောရတယ်မြတ်မိတ်ပဋ္ဌာန်းနေဘာလို့ခဲ့ရမှာလို့အဲ့ဒါဆရာတော်ကြီးကထွေးခံယူစေအရာကောက်ကြည့်ပါဦးအဋ္ဌကလယုတ်ကွာဆရာတော်မြင်နေရတဲ့ထွေးခံအရာကောက်ကြည့်ပါဦးအဋ္ဌကလယုတ်ကအဋ္ဌဆိုတာအရှင်မြတ်ချက်ပန်းတော်လို့ညမြင်နေရတာဆိုတာရူပောင်တစ်ခုလည်းဘာလို့အရှင်မြတ်အဋ္ဌလို့ပြောတာလဲကျွန်တော်ခုနကပါအရှင်မြတ်ဘယ်လိုသိလိုက်တော့အဲ့ကြောင့်ခက်တယ်ပြောတာလို့စကားပြောလို့လွယ်တယ်လက်တွေ့မလွယ်ဘူးဗျာလို့အဲ့ဒါတကယ်ဆရာတော်အပ္ပနာပြည့်တယ်မာနဖြစ်နေကြတော့ဘာလို့တကယ်လည်းမသိပဲနဲ့မြင်နေရတာဆိုတခြားလားရူပယုံလားအဲ့လိုထိကြည့်မှထိကြည့်မှအဲ့ဒါဦးဇင်းဒါအင်းရင်အေးတဲ့တေဇောတက်ပဲကောက်လို့ရတာအထက်ကကောက်လို့မရအောင်နားလာပါဗျာကုစိတ်တယ်မှာထန်တာတူပဲကောက်လို့ရတာသောပေါက်လားဗျာအဲ့လိုအတက်တွေလွန်တာဆိုအဲ့ဒါပြောတာပေါ့ဗျာလူရောခက်တယ်ဗျာတို့လွယ်ရဲလွယ်ရင်ကောက်ကြည့်ပါဦးမရဘယ်အထက်ကလောက်တန်းပြေတာဗျာစာပြေကြီးလာပြေနေတာရလိမ့်မယ်လို့ပရိဘုံစိတ်တည်းနာမ၃ဆောင်ပြီးဤမဆောက်ဆူကြီးဝတ်တယ်ကွာကဲရတာတွေ့လားဗျာပရိပုံစိတ်တတိနဲ့တွဲတဲ့နာမကဂရဟထရောက်လာဗျာဟိုကောင်ကတော့ဝါနှစ်နည်းသေးပြတာဆိုတော့အဋ္ဌိနာမမှာလောလို့မေးမဟုတ်လောလို့မေးရင်ပုစ္ဆနထအဲရန်တရားများရှိနေလို့လားရှိနေတယ်ထင်တယ်ဒါကြောင့်မလို့ဒီလိုစားနိုင်တာဆိုတာကမေညာထတွေ့လားဗျာဟာဒါကြီးတော့သုံးဆောင်နိုင်နေတယ်ဆိုတော့ကဲရတာမလို့ဂရဟထတွေ့လားဗျာဒါပေမဲ့ဂရဟထဘုရားဘာကြီးမလို့ပရိပုံစိတ်တတိနာမပရိပုံစိတ်တတိနာမအဲ့ကောင်ပြောတာတော့ေတော်မယ်ဗျာတာတာသူဒိဏာတာတာသူဒိဏာတကံကိဟံမိမိအိမ်တို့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 တကံရုပ်တဲ့ဗျာတကံကအတ္တအတ္တလိန်အံဝိပတ်ဖြင့်တကံကအတ္တလိန်အံဝိပတ်ဖြင့်မိမိတို့ပြောလို့ရှိရင်အဲ့ဒါဦးဇင်းတို့ဘာလို့အတ္တလို့သိရလားလားဗျာငါတို့ဆိုမိမိတို့ဆိုတော့အတ္တတို့လားဗျာအတ္တနော်နောက်မှခက်တယ်ခက်တယ်လားမလုံးနဲ့ဗျာတကံကအတ္တလေအံဝိပတ်ဖြင့်အတ္တဟုလိုလည်းရဲ့အတ္တတရာကိုတကားပြု၍တကံဟုယုတ်ပြီးပါသည်တကံတပိစီခွဲတော့မယ်ဗျာတကံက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 အထထမံပစ္စည်းအထထမံပစ္စည်းအထထအာယအထရူထခက်တဲ့နေရာမလို့ပြောပြခဲ့တာဦးဇင်းတို့မနတ္တမံအထထမံပစ္စည်းအာယအထရူထမနတ္တမံနော်
အဲ့ဒီမှာအတ္တဘူရင်ကအတ္တလူတီမှာဥစဉ်တော်မှာရှိရအတ္တမှာအာရိပေါ်တော်လာတွေ့လာပြန်ရခဏခဏတွေ့ပြပါတယ်ဥစဉ်တော်တနဲ့ပတ်သောတကနဲ့ခဏပြန်တသဟနဲ့လीတသမာနနဲ့အဲ့မှာလေပြတော်မှာလေတသန္တတအတ္တနဲ့ငါးချက်တော့ဒီအသင်ပြခဲ့တာတနဲ့ပတ်သက်တဲ့ဥစဉ်တော်တွေ့တတ်တဲ့ဥစ္စာတွေအတွေ့များတာတော့တဟဟောတပြုတာတွေ့များတယ်ဗျာနှစ်တကောဖြစ်တော်ဆိုတာတဟဘုဘပရပရမဘုဘီသမကိုအတွေ့များတယ်တရားမ99ရာခိုင်နှုန်းကအရာသဟတရာဝတပြုထားတာကြီးပဲဗျာ။ကျန်တာကတဘုဒ္ဓတွေတွေ့တယ်။အဲတော့အဒဒမံပစ္စည်းအဒဒမံပစ္စည်းအဒဒမံပစ္စည်းအဒမံဟုလိုလည်းရဲ့အဒဒမံပစ္စည်းအဒမံဟုလိုလည်းအတ္တလူပြုတော်တော့နားမြတွေ့သေးလား။တွေ့တော့ပါဘူး။ဒါတွန်နာကိုချီဒါတွန်နာကိုချီမတွေ့မှာပြုတော်တော့ချီလိုက်တာပေါ့။အဲ့တော့ဆိုရင်အဓမ္မပြရမှာလားဗျာ။ဓမ္မမဖြစ်သေးဘူးနော်။အဲ့ဒီနော်ပြမယ်တိုင်းကြည့်ရင်ကြာတော့အချို့နေရာကျတော့ပြမရမှာပဲ။ပရဟစီကလုံးလာလို့ချင်းပထမနေ့လုံးရင်ဒုတိယနေ့လို့ကင်ွယ်သွားရတဲ့အဲ့တိုင်ဒုတိယနေ့ရတီးချမလုံးနေရတော့ဒုတိယနေ့ရတီးချလုံးပါဆိုရင်ဒီတော့မဝဲမဝဲပြလို့ဝဲပြအောင်လည်းကြီးနေပြန်။လို့အောင်လို့ဒီတိုင်းမအောင်တော့ဆိုတော့အတ္တတော်တော့တက္ကထပ်ပြလိုက်တော့နှစ်ဆင့်ဆိုပို့ချုပ်သွားတာဘာလို့လဲမြန်မာအဲ့ရွတ်ရွတ်ချုပ်လို့ဘုရားအဲ့မှာတရေရွေးဆက်ပြောပြောတယ်ဘုရားတို့မြန်မာနေလို့မဒရာဝူယူဆိုင်အလုပ်လာတာဗျာမဟုတ်ပါဘူးဒရာစုဆိုင်လို့အနေတိပြမနားမလဲပဲတဲ့အဲ့ရောအကောက်တက္ကဆိုအတ္တကိုတက္ကပြလာတွေ့လာဗျာဘုရင်ရကသူတို့အတ္တဘုရင်ရနဲ့ထပ်ပြောမယ်ဗျာအဒဒံမန်ပစ္စည်းဟုတ်လားဗျာဘုရင်တို့သုံးစီတော်ဗျာခြာတိဟိမန်မဆတော်ဝါဘာလဲတော့သာတိမမသောဝါသာတိမမစတော်ဝါမမမစအန္မစမမစတော်ဝါခိဗိတုရူဟုဝါဒီလူ ਈ အရာအိစီဝါမာဒီဟိသုဒ္ဓသမအတ္တမရှိဘူးချင်ပြရမဘိစမာဂုဒါဘောနောက်ဆုံးနောက်ဆုံးပြရတာပြဒါဖြင့်ဓာရွေးကတောင်းဟုကိုဆင့်လို့ရလားမရတော့ဆင့်လို့ရအောင်ဓာရွေးပါလို့ပါတော့ဒီလေအတ္တသာတိတွေ့လားဗျာသိရင်လည်းဘာမှမခက်ဘူးနော်အဲ့မှာသူကမမ္မစတော်ဝါမစဓာတုံနောက်ကိုခြေထားလိုက်လို့ဂျန်နဲ့မလေးကိုတပြုပါတယ်မတပြုလိုက်ပြုတ်လားဗျာတပြုလိုက်တော့ကျတော့ဒီဓာတို့ရယ်ဆင့်လို့မရတော့ဆင့်လို့ရအောင်ဓာတ်ပါပြုတ်နော်ဟာဖြင့်အဲရောအဓာမှာဒီနှလုံးနောက်ကဓာမှာဒီနှလုံးကတတ်တာဖြစ်သွားတာပေါ့ဟုတ်လားဗျာစပြီနော်တကတကကတကကအစွန်းနာနာရုံနာနေရုံတွေ့တာနော်သူ့ကိုကိဉ္စီရုံတွေ့တော့မယ်ဗျာအတ္တလို့တည့်ရဲ့ပြီးလဲတွေ့တော့မယ်ဗျာအတ္တတရာအတ္တကတကကအတ္တကတကကအတ္တဆိုတာကတရားကြီးစတာမလို့နော်သူကအတ္တလို့ပဲသူကသုံးပါလေအတ္တအဲ့တော့အဒဒမံပစ္စည်းဖြင့်အဒဒမံပစ္စည်းဖြင့်ဓမ္မံဟုလိုလည်းရဲ့ဓမ္မံဟုလိုလည်းရဲ့အဒုံနာကိုချီအဒုံနာကိုချီမဂုတာပြုမဂုတာပြုမဂုတာပြုလိုက်တော့ဘာလို့ဆင်းလို့မရဆင်းလို့ရအောင်ဓာကိုတာပြု၍ဓာကိုတာပြု၍အတ္တဟုယုံကြည်ပါသည်ကိဉ္စီလိုလိုကြွတဲ့ကံမှာနောက်ကသီဘက်ကိုအာသုတွေပဲတက်ဆက်မလို့နော်နာဒီလိုလိုပြုလို့ရှင်တော့ဝိဘက်ကိုအဲ့တော့သကံဦးစွန်းအဒရမံပစ္စည်းလိုဘလို့ပုံမနှုံးမြတ်ဒေလေးတွေလိုလျှောက်တော့တော့ေယံကြတော့ကဟာတကဟာနိုင်သောအာကိုအေပြုကဟာတအပစ္စည်းဘာလဲတော့ကဟာတအပစ္စည်းဟာဆိုတော့အမမိမိဖြစ်တော့ဘောသူတို့ပေါင်းမိတာလို့မိမိအိမ်တို့မိမိအိမ်တို့ဂန္တပ္ပနာမဂန္တပ္ပနာမသောအပ်သည်မဟုတ်ပါလောသာတိမဟုတ်ပါလောသောအပ်သည်မဟုတ်ပါလောသာတိမဟုတ်ပါလောဒါဖြင့်အဲ့ဒီဂန္တပ္ပန်နဲ့တွဲမယ်ဆိုလို့ရှိရင်အဲသူကပုစ္ဆနာထတွေ့လားဗျာကရိယာသုံးလုံးပြန်ပြောမယ်အဋ္ဌိနာမမှာနှစ်နှစ်ပြီးတော့အဋ္ဌိနာမမှာပုစနတ္ထနဲ့မညနတ္ထပရိပုံစတိဟာတာကြီးတော်မှာသုံးဆောင်နိုင်လားကဲရတာမူလို့အသွေးစားလားငတ်တာကြနေရလားအဲ့လိုကဲရတာမူလို့ပရိပုံစတိနဲ့တွင်ကရဟထတို့လားဗျာဟာကို့အမေရှိတယ်ကို့အမေသွားပါလားရမ်းဆိုတော့ကို့အမေမရှိတော့ဘူးဗျာနော်ကို့ဆုံးလုံးနဲ့ဒရာတရားရှိတဲ့တက္ကရာမှာပဲရှိတော့တယ်ဟုတ်လားဗျာအဲ့တော့အမေရောအမေလည်းသူလည်းပဲလောင်းရင်သူလည်းပဲကိုယ်တရာတရားရှိတဲ့တရားတော်မှပြန်ပါသွားတော့ပဲဟုတ်လားမေ။ဟုတ်။ဘီဇေဘတ်ဆိုမထားကောင်းတော့ပြောတာ။ဘီဇေဘတ်ဆိုထားရင်ဦးဇင်းတို့မိဘကျေးဇူးဝယ်အောင်ပြုကောင်းတယ်။ကျေးဇူးဝယ်ပြန်ဆက်ကောင်းတယ်။
ဒါယူမိဆွဲပါဆိုမဆွဲကောင်းဘူးဦးဇင်းတို့ကဖရာသားပြတ်သွားပြီလေဘုရုသားတော့ဖရာသားပြတ်သွားပြီပြောလေဖရာသားလေခဏနေမေးကြည့်လိုက်ဗျာအရှင်မြတ်မေတော်ကြီးနဲ့သမီးတော်ကြီးကဘယ်သူတော့ဟာဥပဒုပဲဘယ်ဝါဖြစ်တော့ပြမယ်တကားတွေ့လားဗျာဥကလာတော်သားရင်မှာတော့ပြတော့ပြမယ်တကားသောမပြောလေဘုရားသာအခုတခါပြည့်ပြန်ပြီဘုရားကြောင့်မှမတူဖြစ်နေပါဗျာတွေ့လားဗျာဟုတ်ဟိုကမေတ္တာမိဘဟိုကဘာရောမေတ္တာမိဘဒီဟာကတရားမိဘမြတ်စွာဘုရားဘာရောတရားမိဘဟာအရှင်မြတ်အဖေဘုသူတို့မြတ်စွာဘုရားအရှင်မြတ်အမိဘုသူတို့မြတ်စွာဘုရားတွေ့လားဗျာဘုရားကြီးထဲ့ထဲ့ပြောဟိုကဘုသူတို့စကားနဲ့နားတော်ကြီးဘုရားမိတရားမိကြီးဗျာနားလားဗျာဒါဘယ်တော့မမေ့ဘူးဟာစိတ်အဖေဘုသူတို့မြတ်စွာဘုရားအဲ့ဒါစိတ်ဆရာဘုသူတို့မြတ်စွာဘုရားတွေ့လားဗျာသူဟောကဲလို့ဒီရောက်ကြရမှာလားဟုတ်ဂန္ဓဗန္နမှာသွားအပ်သည်မဟုတ်ပါလောဂန္ဓဗန္နမှာသွားသည်မဟုတ်ပါလောအဲပုစနတာအောင်တာလေးကအဋ္ဌိနာမယာပုစနတာမြင်ရတာပေါ်နှစ်ချက်နော်ပရိပုံစသိမမစားတာယူစားနိုင်နေငါတားကြနေလားကဲရတာဂရဟထတွေ့လားမရကို့ဖေးရင်ရှိတာကို့ဖေးရင်သွားပါလားသွားတဲ့နဲ့မဟုတ်ဘူးလားပုစနတာရောက်လားမရဟုတ်အဲဆိုရင်ပုစနတာမြညာတာကရာထာကိုအကရိယသုံးခုနဲ့တွဲရပြီနော်ကဲအဲဒါဆိုနောက်တစ်ပိုက်သွားမယ်ဗျအဲနှစ်နည်းလေးမို့လို့မေးတာသူတို့လည်းကြိုက်တဲ့ဟာရေးဖို့ဗျာဒါတွေတော့ချုပ်လို့လုပ်ပြတာပါစာမျက်နှာ52ဒုတိယအပိုက်ကြီးပထမအကြောင်းမှာတတ္ထနာမတုံမောဂပုရိသာတွေ့လားဗျာမောဂပုရိသာဘုရားဆိုအချင်းကြီးပေါ့မက်ဖို့မမီအချင်းကြီးသောယောက်ျားမက်ဖို့မမီအချင်းကြီးသောယောက်ျားတိခါဘုရားတို့ကိုကျူးလွန်လိုက်တဲ့ပုဂ္ဂိုလ်ကအရိယယဟန်ဆိုလို့ရှိရင်မြတ်စွာဘုရားမောဂပုရိသလို့မဟုတ်ဘူးသူတတိမေလို့ဖြစ်တဲ့အဖြစ်ပဲဆိုရဲသူဘိက္ခုယဟန်လို့ပဲခေါ်တယ်ဗျပုရုဇဉ်ယံတပါအဲ့လိုမျိုးဒီကျူးလွန်နေဆိုလို့ရှိရင်အဲ့လိုမျိုးမြတ်စွာဘုရားမောဂပုရိသလို့သူပြောတာဟုတ်လားဗျဟုတ်အဲ့ဒါအခေါ်ခံရချင်းတော့မတူတော့တယောက်တရားလေးပဲခြားကြလို့ပြောတာဗျမောဂပုရိသမေဖို့မမီအချင်းကြီးသောယောက်ျားမောဂပုရိသမေဖို့မမီအချင်းကြီးသောယောက်ျားတထထုသုံးမာတုကမ္မဤမာတုကမ္မဤအင်္ဂဇတ်တွင်ဝေဣန္ဒတ်တွင်ဝေထေတွင်ချင်း၌ဣန္ဒတ်၌ကြီးသောအပြည့်ရှိသည်ဖြစ်ပါလျက်ကြီးသောအပြည့်ရှိသည်ဖြစ်ပါလျက်ဘာသာရီယာစာတန်းนี่မပြီးတော့ဦးဇင်းတို့မှာခက်တာပေါ့ဗျာဒီမှာတော့ပြောတာသေလို့ချင်းသူ့အထက်ကဝက်ချဖတ်လိုက်နေတဲ့ဥပပစ္စည်းရတွေ့လာပြန်။အဲဒါလိုမာတုကမမာတုကမအင်္ဂါစအတွင်းနဲ့ထဲသွင်းခြင်းနဲ့ကြီးသောအပြည့်ရှိသည့်ရှိပါလေအမှန်ထဲသွင်းခြင်းကြောင့်ငရေကြသည်ဖြစ်ပါလေရတွေ့လာပြန်။အဲလိုမပြေဘဲဘာစအဝင်မသိဘူးဗျာလို့အဲ့ဒါစတိမဟုတ်ဘူး။ဒီမှာမဟာတာဝဆာလို့မပါဘဲနဲ့ဘာလို့အဲ့အဲ့ဒီကလာပြီးတာလဲ။အဲ့တော့ဦးဇနောအဲ့မျိုးဦးဇနောနဲ့ဟာတထာကြီးအဲ့လိုဆိုရတာလားကွာတို့ရောဆိုလို့ရှိရင်ငယ်ရမျက်စိလဲခူးတာပေါ့ဗျာဘာဖြစ်လို့ဒုတိယချုပ်ပြီးတာတော့သူ့ထဲတိုင်းမပေးလို့ခက်တယ်ထင်တာတွေ့လားဗျာသူ့ထဲတိုင်းမှာငရေကြသည်ဖြစ်ပါလေရတွေ့လားဗျာအဲ့တော့ကြီးသောအကြီးစီသည်ဖြစ်ပါလေဆိုဘယ်လိုကြီးသောအပြစ်ဖြစ်မှလဲမသိဘူးဘယ်လိုအပြစ်ကြီးတော့ထပ်မင်းနေရတာတွေ့လားဗျာဟာငရေကြတဲ့အပြစ်ဖြစ်တယ်ကွာသူပုံချင်းသွားရလားဗျာဟောပေါ့လားဦးဇနောတိတာကသူများသားမယားကိုစော်ကားလို့ရှိရင်ဒါအပြစ်ရှိတယ်ဒါဆိုမိမိသားမယားကိုစော်ကားမယ်ဗျာကုသိုလ်စိတ်လေးနဲ့စော်ကားတာလားဟုတ်ပါဘူးတနာပါပဲတွေ့လားဗျာအဲ့စင်းတဲ့တည်တကယ်ကြပါတယ်ဗျာဒါဖြင့်ဘာလို့သူများသားမယားဆိုတဲ့စကားကိုတိကျပြောရတာလဲပြောလို့ရှိရင်ဟိုဘက်ကဝါးရဟန္တာနဲ့ရဟန္တာမဟုတ်ဗျာတော်တူကြည့်ပါလားတတ်မှန်နားရလားဗျာဟုတ်အချို့ဆိုမိမောင်ယောက်ျားနဲ့ယောက်လုံးတတ်ပြတယ်တွေ့လားဗျာမယားရောက်လိုက်လို့ရတာထွက်ပြေးလိုက်တတ်တာဒါမျိုးတွေပေါ့အဲ့လိုမယားကြီးဓာကြီးပြဿနာတွေဖြစ်တယ်ပြစ်ဆုံးပါမှာလည်းပဲဦးဇင်းတို့ပြဿနာအကြီးကြီးတွေနဲ့စီးပွားတွေပြက်ကုန်မယ်တိကျကုန်မယ်အလူဆိုလို့ဒီမှာဆိုလို့ဒီမှာမနေရတော့ဘူးအခုဂျုံသွားတိုင်ရင်လည်းပြန်ဖန်းခံရမယ်နားလည်ပါဗျာ
ပစ္စုပန်ဒုက္ခတွေရဲ့ဒိဋ္ဌာတမိကဒိဋ္ဌာတမိကအာတဝါဒိဋ္ဌာတမိကနာအာတဝါနာပစ္စုပန်မဖြစ်တဲ့အပြစ်အာတဝါတွေရနေပြီးတော့ဩဝိနေယယပယ်ဖြောင်းခြင်းအကျိုးမှာဒါမျိုးတွေပြောပြပြီးတာနားလည်လားဗျာအတချို့ကလို့မသိတော့ဒါသူများသားမယားမဟုတ်ဘူးကကိုသားမယားပါဆိုဖတ်တွေ့နေတာအဲ့ဒါလည်းငရဲကြတာပဲနားလည်လားဗျာအဲ့ဒါချိုးအဲ့ဒါလည်းဘုံမဟုတ်ဘူးတော့သူကသူများသားမယားဆိုရတာမဟုတ်ဘူးကဆိုတော့ပဲရဟန္တာကြီးဖြစ်နေတယ်လို့ဗျာတော့ဘောက်လားဗျာဒါမို့သို့သောမာတုသမိုင်းအင်္ဂါဇာတွဲဝယ်ထဲ့သွင်းခြင်းနဲ့ငရဲကြသည်ဖြစ်ပါလေရဲ့သူရင်းရတွေ့လားဗျာသူတို့မတိုက်ပါနဲ့နော်နေရင်ရဥပပစ္စည်းရတတထပြိမဲ့ဆိုရင်ဖြစ်ရဤဒိဗယတပြိမဲ့ဆိုကြာရဤတွေ့လားဗျာငရဲကြကြောက်ရမလားအဲ့တော့သူကဘလို့ဘလို့ပြီးသားတော့ကြီးသောအပြစ်ရှိသည်ဖြစ်လျက်ရွတ်လာဗျာသောပေါလာဗျာမဟုတ်ပါဘူးငရဲကြသည်ဖြစ်လျက်ပါဗျာသို့သောမာတုကာမ၏အင်္ဂါဇာတွင်ဝယ်သို့သောမာတုကာမ၏အင်္ဂါဇာတွင်ဝယ်ထဲ့သွင်းခြင်း၌ထဲ့သွင်းခြင်း၌ကြီးသောအပြစ်ရှိသည်ဖြစ်ပါလျက်တခုတော့ရှိတယ်အဲ့တော့ဆိုလို့ရှိရင်မိဝဲတိုင်းငရဲကြပါသလားဆိုမိကွန်ထပ်လာပြန်တယ်ဒါဆိုဝိတ္တကောင်လည်းအင်တော်ကြတယ်ဘာလို့မဖြစ်တော့ဘူးနဲ့အဲ့ဒါအသေးစိတ်ထဏာလေးဗျာဒါပရမအကျမ်းပြပြောတာဟုတ်လားဗျာနောက်တစ်ဆင့်ကဒိဋ္ဌိကတ္တတံပယုတ်ဒိဋ္ဌိနဲ့ရှင်တဲ့လောဘကငရဲကြသောဘောလားဗျာသူများပြောသလိုပြောဘူးလားပြောပါလေသူများဆွဲသလိုဆွဲလားဆွဲပါဘူးအဲ့အပြစ်တွေခင်းသွားတာတွေ့လားဗျာအဲတော့အဲ့လိုမျိုးကျောချစ်လဲချစ်ကျင်သေးတယ်ဗျာမုန်းလဲမုန်းကျင်သေးတယ်ဗျာငရဲလည်းမကြယူနေတာဆိုတော့တူပြောဒသနာပြန်အောင်လို့အဲ့လိုတွေပျော်ပျော်ရွှင်ရွှင်နဲ့အကုသူဖြစ်တာတော့မှငရဲမကြတဲ့ဘဝတွေရောက်ရှင်လို့ရှိရင်အဲ့ဒါမြင်စေချင်လို့ဦးဇင်းတို့ဒီရောတရားဟောတိုင်းဟောတိုင်းအရာကုန်ထည့်ပြတာဘောဗျာအဲ့ဒါလူကသာမင်းရထင်နေတာအဲ့လိုလေအဲ့တော့ဟုတ်ရတော့မဟုတ်ပါဘူးဦးဇင်းတို့လူတွေမှလည်းစကားတွေမှပြောလို့မကောင်းပဲကွာဟောပြောရမှခက်နေတဲ့နေရာမျိုးတွေ့လားဗျာအဲ့တော့သူတို့ပါဠိလိုပြောဘယ်လိုပြောတော့ရန်တုံနဲ့ဘယ်လိုပြောတော့ဘောပေါက်လားဗျာဟူးနေတာဟောကဘယ်လိုမီဝဲတာနဲ့ဒလူကြီးတွေမပြောချင်လို့တွေ့လားဗျာရန်တုံကိုလူတွေလိုပေါ့ကွာဘယ်လိုပြောလိုက်တာနော်ဟူးညာညာရုံမှသောအပြည့်သဘောလားဗျာဗမာကူပြန်တတ်သူပြန်ရတာနော်ဟိုလူဒီလူပေါ့လူပြောရတာဟုတ်လားဗျာဒိမပြောချင်လို့တော့ပေါ့လားဗျာတော့じゃအဲ့ဒါဘာလို့အဲ့ဒီလိုဖြစ်နေမစလို့နော်ဟူညာညာယုံမှသောအဖြစ်အတ္တဓမ္မနတ္တဓမ္မတွေ့လားဗျာမုတ်ချချတွေ့လားဗျာမုတ်ချချတွေပြီးတာဗားတယ်တော့အဲယွာနိုင်နေသူလူတို့ရောက်ကလိုင်းတာပြီးတော့ယွာဤလိုရေးတာယွာဤလိုရေးပြီးတော့မုတ်ချချတနည်းအရပုံလေးဆွဲပြတာဟုတ်ဗျာယွာကြီးကမကျင့်တတ်ဘူးယွာဆိုတာတဏှာလည်းမရှိဘူးငဲပါလည်းမရှိလူတွေကကျင့်တာနော်ယွာမာနေတဲ့လူလားဌာနီလားယွာကဌာနယွာမာနေတဲ့လူတွေကဌာနီကောက်တော့ဌာနီဆိုတော့လူကောက်ဘူးလားကောက်ပါလေလူကောက်ရှင်တော့ကောက်တာလားလူကမိဘတတ်တာလားကောက်ပါမိဘတတ်တာအဲလူပြလားဗျာလူအဲလူဒီဥတော်ဌာနီကိုကောက်တဲ့အတွက်အကောက်ရဲ့စန့်ကျင်ပဲဌာနီရဲ့စန့်ကျင်ပဲဌာနဌာနရဲ့စကျင်ပဲဌာနရုံးမြန်လေဌာနဥပ္ပဆာနဲ့ကတ်ဌာနဥပ္ပဆာကာမောက်ကလိုင်းတာဌာနဥပ္ပဆာဒါဥစ္စာဟိုမှာအတွက်ဆင်မတ်လာမှာနော်ဌာနဥပ္ပဆာဟိုကြောင့်မတတ်တတ်လာခက်နေမစိုးလို့ဘုရားဥပ္ပဆာဥပ္ပဆာနဲ့ဘုဇနောဒီယအမဥစ္စာဟိုဟာလေးဒုတိယနေ့တွေမှာတတ်တတ်ရေးမှာလာနော်ကာမဓမ္မံဂျွာဤအချင်းဖြစ်တော့ကာမဓမ္မံဂျွာဤဝါအမုတ်ချတာမုတ်ချတာလို့ပြောနော်ဥပ္ပဇာရထပြင်းမြဲပြဌာနုပ္ပဇာပြင်းမြဲတကယ်ရွာကကျင့်တာလားရွာမှာနေတဲ့လူတွေကကျင့်တာလားရွာနိုင်နေသောလူတို့ဤရွာနိုင်နေသောလူတို့ဤအကျင့်ဖြစ်သောအဲ့တော့တကယ်ဆိုလိုတာဘယ်လိုဆိုလိုတာတော့ဃာမဝါတိဓမ္မဆိုလိုတာဘယ်လိုဆိုလိုတာတော့ဃာမဝါတိဓမ္မဘာလဲတော့ဃာမဝါတိဓမ္မဟုလို့ရဘာလို့ခြေလိုက်တာတော့ပြောချင်လို့တွေ့လားဗျာဟိုဘုရားမတော်ရန်တုံလို့ပြောတာကြီးပါလားဗျာဒလူပါပဲကွာဟိုလူလူပါပဲကွာမပြောချင်လို့ဟုတ်လားဗျာဟိုဦးဇနောကခဏတော့မေးမေးတဲ့ချင်းချင်တော့မင်းနာမည်ဘယ်သူလဲမင်းဘာလို့စားသလဲဆိုတော့ဟိုဖာကောင်းတော်မေးမေးထုံချင်းလို့ကြားဘူးရမလားဝတ္တလကယူစည်းစေတာပေါ့ဘာလို့ယူစည်းတော်ဆိုတော့မကောင်းမှုကိုအချားကောင်းပြောလိုက်တော့ဘုရားမကိလေသာကိုဦးဇနောဒီကိမှာကြတော့မုံယူတယ်လို့ပြောရတော့ဟောမုံယူနေတယ်ကောတော်မကန့်နဲ့မရတော့ဘူးအဲ့လိုလေဒုထုံလံဒုထုံလံယုံရင်ကြံတန်းတော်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 
ဒုထုပုတ်လာပစ္စည်းလာတွေးပေါ်လာနော်ယုံရင်ကြမ်းတမ်းခြင်း၌မှီတော့ပေါ်ဗျာယုံရင်ကြမ်းတမ်းခြင်း၌မှီတော့အဲ့ဒါသူကယုံရင်ကြမ်းတမ်းတော့လို့ဒီလိုပေးထားတော့လာနော်ယုံရင်ကြမ်းတမ်းတော့ယုံရင်ကြမ်းတမ်းတော့ဒါဒိဋ္ဌိနံပုံကြီးနော်ဘဘကြီးတို့မသူဖြစ်နေဦးမယ်ဗျာတန်ဒိဋ္ဌိတတ်ထေလောဟောရတော့မရတန်တဲ့စေယုံရင်ကြမ်းတမ်းမှု၌နိတိတမီးတယ်ကြမ်းတမ်းတဲ့ဇာကစိတ်နဲ့မီးတယ်အဲ့လိုပြောတာဗျာဒါကြောင့်မလို့ဦးဇင်းတို့တရားလေးဖြစ်တုံတရားလေးလာကြတော့လို့ပြောတာဇာကတွေဖြစ်ပြီးဒေါသတွေဖြစ်ပြီးဆိုတရားတွေချင့်တတ်ဖို့မလွယ်တော့ကျင့်လို့မရဘူးလားဆိုတော့ရတယ်ဒါပေမဲ့လို့အလေးချင်းမရှိဘဲနဲ့မရဘူးဥပမာတတ်ရှင်တယ်ဆိုတတ်တော့တာဗျာတတ်ရှင်တဲ့စိတ်ကိုနောက်ကညာနဲ့ဟောတော်ကြီးကဖြစ်ဖြစ်အနေစားပဲလို့ပြန်တတ်ဖို့မလွယ်တော့ပြောတာရှုမယ်ဆိုတော့ရတယ်နော်ဒါပေမဲ့အလေးချင်းမရှိရင်ရှုလို့မရဘူးဗျာလက်လုံရှင်လုံးပဲဖြစ်တတ်တဲ့သဘောရှိတယ်အဲ့လိုဘောင်မင်းတို့တရားလေးဖြစ်တော့လုံးကြဆိုအဲ့ဒါပြောတာဗျာတတ္တရယတရတိဩခံတရားတရားဖြစ်တော့လုံးမဩကလေးဗျာသန္တရာဝူတဲ့ဟောကိုယ့်ရဲ့ဒီမတက်ဘူးဆိုတဲ့အဝိဇ္ဇာအခက်ခဲကြီးအာကျွန်တော်ဒေါသကြီးတတ်တယ်ဆိုတဲ့ဒေါသအခက်ခဲကြီးဟူတဲ့တရတိကျော်သွားနိုင်တယ်တဲ့ဟုတ်လားဗျာတရားတရားရှိတော့လေလုံးရတာဗျာအဲ့လိုနေဖြစ်မှဆိုရင်သွားခေါ်လို့မရတော့ဘူးသွားဆိုလို့ချင်းမင်းမပါတော့မယ်လို့ဖြစ်တယ်တွေ့လားဗျာအဲ့ကျရင်သွားဆွဲမနေတော့နဲ့နိုင်လားဗျာအေးစေတာကောင်းမျိုးအိတ်နေတော့ဒါကိုပဲပါတော့မစလို့တွေ့လားဗျာဒါဖြစ်တုံးလေးပြောပါဗျာအဲ့သူ့ရဲ့မူရင်းကအဲ့တိုင်းတန်နေသည်ဆိုတာတန်ထိုးယုံရင်ကြမ်းတမ်းမှု၌နိတိတမှီတော့တွေ့လားဗျာလာတွေ့ပေါ်လားရပါလားဗျာဘာဘုတ်တော့တတိယဏ်ဘုပုံကွဲပဲဆိုပြောတာနော်ဩတကန္တိကံဩတကန္တိကံရေစီခြင်းကိစ္စအဆုံးရှိတော့ဒီစည်းချင်းကိစ္စအဆုံးရှိသောအန္တဆိုတော့နောက်ဆုံးတော့ဩဒကဩဒကဆိုတော့ဘုရားဘုံကွေရာ၌ပြည့်အပ်သောဘုံကွေရာ၌ပြည့်အပ်သောဒွယံဒွယသမာပတ္တိဒွယံဒွယသမာပတ္တိနှစ်ယောက်သောယောက်ျားမိန်းမတို့သည်ဒွယံဒွယသမာပတ္တိကိုဒီလိုတရုပ်ပြီးပါဆိုတချို့လူမဟုတ်ဒွယအာတမာတန်ရှိအာရှိရှိသောပဒတာတိပစီတို့လူတွေ့တာမဟုတ်ဘူးလူရင်းကဘာလဲသိရသေးတယ်သူမေးတဲ့နေတို့တည်းအတန်တီးကိုယဉ်ညွန်းတာလားနာဝယဉ်ညွန်းတာလားကိတ်ကိုယဉ်ညွန်းတာလားတွေ့လားဗျာမေးတဲ့မေကွန်းပုတ်ကမရှင်းဘူးလို့ချင်းချင်းမမေးပါဘူးဆိုမှပဲဦးစင်းတို့နေတို့တွေယူပြီးခဲ့ပါဒါပဲဗျာဘာနေတို့တွေလို့တမန်ရုပ်နေတို့တွေတော့မှာလားကိတ်လို့ပြရမှာလားပုတ်တွေကမျိုးမျိုးရှိတာဘူးဗျာရှင်းပုတ်ကတော့မှာလားနောက်ပုတ်ကတွေ့ရမှာလားပုတ်ကားလုံးတွေ့ရမှာလားမျိုးမျိုးရှိတာဘူးဗျာအဲ့မဟုတ်ဘူးအဲ့ဒါကြီးပဲဒီလိုတွေယူပြီးခဲ့ပါပုစကလောက်ရှင်တယ်ပုစကလည်းမမီးတက်ဘူးဆိုတော့အဲ့ဒါပြောတာဗျာအခုစမီးတက်တယ်ကမီးတက်ဘူးသူဖတ်ကြည့်တယ်ဗျာအယူဆပါအဲ့တိုင်းပဲဗျာအားလုံးအားလုံးမဖြစ်ချင်တာဖြစ်နေမှာလေဦးစုံဆောင်ပွဲရည်ဒီလို၄နှစ်နဲ့၃ပွဲလောက်ကို၄နှစ်ပြန်၃ပွဲအောင်ခဲ့တာဟုတ်ဗျာအဲ့ဒါဂုံထုတွေချတာအဲ့လိုမျိုးတွေယူအောင်တော့မဟုတ်ဘူးဗျာအဲ့2ယောက်တော့ယောက်ျားမင်းများတို့ဒီရောက်အပ်တော့အဲ့2ယောက်တို့တွေ့လားဓွားရဓွားရတွေ့လားဗျာဟုတ်တယောက်တည်းဆိုလို့ရှိရင်တန်ခါတိတ်တိတ်တင်တယ်2ယောက်ဆိုပါရာစီကကြတယ်လူဆိုလိုတာနော်အဲ့ကြောင့်ဓွားရဓွားရလို့ထဲတာတွေ့လားဗျာဓွားရဓွားရဆိုလို့ဘ누구ကြည့်တဲ့ရင်2ယောက်တည်း2ယောက်တွေ့နေနေကြတာကြီးပါလားပေါ့အဲ့လိုပြောတာဗျာအမှ2ယောက်နဲ့တော့ယောက်ျားမင်းမတုသီဆိုတယ်လို့ပြောချင်တာနော်တုသီလားတတ်တာလားတတ်တာကတ္တာဆိုလို့ရှိရင်တုသီလို့ပြောရင်ရှေ့ကတုသီပါလားဆိုပထမမှာမအောင်မင်းနဲ့နော်အမြဲတမ်းတတိယမြဲနေပါတော့တတိယဘောပေါက်လားဗျာဘောပေါက်လားဟုတ်ဒါမဲ့သူကတုတ်တီဆိုတဲ့အနေကလွဲနေတာပါနှစ်ယောက်နှစ်ယောက်တော့ယောက်ျားမိန်းမအပေါင်းတီဘောဆိုတော့ဒွိနံတမှုဟောဓွားရဓွားရမှာရှိတယ်နာပစ္စည်းဘာပစ္စည်းမှမတွေ့နာပစ္စည်းလိုမှန်အဲဒီမှာနာပစ္စည်းကတမှုဟောတရိပ်မှာတတ်တာဗျာယောက်ျားမိန်းမအပေါင်းတီအဲမိန်းမတုတ်တီအနဲ့လွဲကြီးအဲ့တော့ဘုရားဆိုရင်သူတို့လွဲသွားမှာပေါ့ဓွားယိနာဓွားယိနာတမပတ္တိဓွားယံဓွားယတမပတ္တိဒီလိုဆိုရတာတွေ့လားဗျာဟုတ်ဓွားယိနာဓွားယိနာဆိုဣနာဆိုတာနာမလားဟုတ်နာလာတတ္တိယဣနာဣဟုတ်လားတတ္တိယဣဟုတ်ဣဟုတ်ဣကိုကြီးနော်ဟုတ်အဲ့လေအမတ်ဒီပြီးနေတာပဲလို့တော့မကြိုက်ဘူးတကယ်မှအစ်စ်ဘောက်ဘောက်မတက်ဘူးပေါ့ဗျာနှစ်ယောက်နှစ်ယောက်ကိုနာမည်ပေါ်လိုက်တော့ယောက်ျားရဲ့မိန်းမရဲ့နာမည်ပေါ်လိုက်တော့ဘာရောယောက်ျားရဲ့မိန်းမရဲ့တကယ်တော့မထင်နိုင်ဘူးနော်ယောက်ျားချင်းလည်းကြရတယ်နားလည်လားဗျာအဲ့လိုလေမှတ်ထားဖို့အဲဒီကပန်တုံးနဲ့လေကြာတာပဲနားလည်လားဗျာ
Alu biru dia dia ada biar. Dua jam ini malam ni bulu, jam ini malam labi ada biar. Ni apa ni apa? Mian itu, beri aku tu. Tiga jam betul macam bawa ubi ya. Tapi bawa ni ni korang tu nak lihat no? Jauh jam ini malam tu di. Jam ini malam tu di. Tapi tu tu supir tu, dua jam ini zaman ni no? Dua jam ini tamapati, ada lo? Dua jam ini tamapati. Tahu lah biar. Naga tamapati jauh atau tanshi asisi tu berada tipisi. Baru berdarah tu biar ada. Orang tu berdarah upah ada tu. Jalan cerola. Cerola tu ni ada tanah. Joksi dia jom dia jalan. Tahu pisiti ini nadi baru. Baru. Pisiti ini nadi baru. Ini nadi cerau pun. Pisiti kuda luya tu ni jaya aku. Konsen tu dia. Jauh jauh ni. Ia lah dia. Tanya malu pada berdarah. Cerau kalau malu no. Utang kita ini dua ratus ringgit, berapa dah? Jangan lebih dua ratus, biarlah biar. Jangan sesungguhnya berapa dah? Jangan sesungguhnya baru. Jangan dua ratus baru, berapa dah? Biarlah biar. Ayah rotu berapa dah? Dari ini dah. Jauh dia sulung baru, dan cerau boleh biar. Cerau sulung baru, berapa dah? Berapa dah? Biarlah biar. Tanshi aji itu berapa dah? Tiap si. Tapi dahulu di tahun ibu bapa senyum ia jangan jauh. Tahun ibu bapa senyum yang baru lagi belum. Dah aku, dah tu, tan. Tansro negi ku mabiu mada dari jualan dia. Aduh jadi no. Adi maliru ni ubi bahasa ni. Tergaya kono coklat siapa dulu bahu. Adi dua yang tempat di Malaysia dua yang suruh halu untuk kaya jualan dia. Dua yang tempat tengah. Dua yang tempat di hu suruh leye. Hu suruh leye ku tu ko biom eh. Hu lu leye. Dua yang Dwaya Tama Padi Hulu Laye Nighe Laye Dwaya Tama Padi Hulu Bivadi Nau Poko Niro Di Yubi Geba Nau Pula Tama Padi Ngha Tama Padi Ngha Tansi Aji Do Padada Tibi Sipin Tansi Aji Do Padada Tibi Hulu Laye มาอาจารย์พี่ว่ามาอาจารย์มาพี่ว่าอู้เนี่ยสรุปเนี่ยชี้นี่เราทับพี่กูน่ารู้อยู่แล้วนะนะพี่อ่ะสรุปเนี่ยชี้นี่เราทับพี่มาเนาะท่านอาจารย์มาดูสิงห์ได้ยังบอกตุลุบาลีตุลุบาลีลงเบลลงท่านเดี๋ยวเราต้องตีบ่ปรมาอัคราเนี่ยตัดที่อัคราอัคราเนี่ยตัดที่อัคราเนี่ยสรุปเนี่ยอัคราสรุปเนี่ยลงมาดูท่านเดี๋ยวเราเนี่ยอะไรวัดวัดจริงตีอะไรเนี่ยตรงนั้นกูเรียนเรียนว่าเรียนพี่อ่ะโอเคเดี๋ยวเจ้าเนาะตุ๊ดตั้มมาทำบ
ုလိုကောင်းပြောတော့ငွေညာဒွေပေါ်ခုနောက်ပိုင်းကျတော့ဒွေပေါ်လို့ရေးတယ်အမှတ်ရတယ်ဗျာတတိသဒွေပေါ်ကလာအပေါ်ကတော့ဘာမှမမုန်းတော့တတိသဒွေပေါ်ဂါလာဆွတော့မလားဗျာကိုကနောက်ကဧကရာကကာယိကနဲ့ဖြစ်တယ်ဆိုလို့ရှိရင်ဝပရမဧကရာတတိယကရာဖြစ်ပြီဆိုလို့ရှိရင်တတိသဒွေပေါ်ကလာဂါလာအဲ့လိုဖြစ်ရတော့အဲ့ကောင်ကြောင်းလိုက်နော်ဒုတိယဧကရာသရုဒ္ဓဧကရာပြန်စမဧကရာဟုတ်လားဗျာအဲ့အစွမ်းတော့ကသူလည်းပဲသတိသတွေပေါ်ကလာဂလာဒီမှာလည်းပဲသတိသတွေပေါ်ငလာဟုတ်လားဗျာသင်္ချာဟုတ်လားဗျာအဲ့ဒီမှာငလေးကိုဟုတ်လားဗျာဟိုတော့ဘုန်းကြီးတော့ဒီပိကအခုမရေးတော့ဘူးခါဦးဆက်တက်လိုက်ပြီခါဦးဆက်တက်လိုက်တွေ့လားဗျာအဲ့ဒီမှာငတ်တက်တွေကိုဒလွေးလုပ်လိုက်တွေ့လားဗျာအဲ့ဒါငတ်တက်ကိုငါ့ကိုငါလာတွေ့လားဗျာတော့ဟုတ်လားစလုံးသားအရိရဲ့ပါတာနဲ့မာရီယာအတူလေးလာတယ်ဒုလာအန္နသမင်းနဲ့နှလုံးသားတွေ့လားဗျာလုံးလူရတာတွေ့လားဗျာလုံးလူလာတော့ပါတာမှာနော်ဒုတိယနဲ့စလုံးသားကြတော့အာသရိတာဒွေးပေါ်တဲ့တကယ်လို့နောက်ကခါခွေးဆုံးနေရင်က
ခခလို့ဆက်တာမရှိဘူးပါဠိဘာသာမလွတ်လာဘူးဗျာဒါဖြင့်အာတတိတွေဘောကလာသူရှိရကောင်တွေလာထပ်နော်အာတတိတွေဘောကလာအာလာစက္ခုမျက်စိတွေပြောတာဗျာအာတတိတွေဘောဒီရှိရဂါကြီးနော်ဂါကြီးဆိုတော့ရှိရဂါငယ်တွေဆိုတော့ဆက်ပြောတာဗျာအာတတိတွေဘောလာလို့ပြရတယ်နော်သူ့နေရာမှာတတိတွေဘောခါပြုတ်နဲ့ရေးရစီလို့ပြရဒီဘောပြုတ်လို့ရေးရတာရှိလို့မရေးရဘူးဒီလိုပြုတာဆိုရင်ဝဏဝိကာရဖြစ်သွားမယ်ဗျာ။လာမဝဏဝဏကမနားလည်လားဗျာ။ဂါလာအက္ခတံဘူးပြောလားဗျာ။အဖူးလို့ဟုတ်ပြီနော်။လာနဲ့ပြန်ပါနော်။ဘူးသေးသေးဗျာ။ချစ်ခဲ့တော်တော့ဒီပုံစံနဲ့ရေးတယ်။အခုဇလုံးပြောင်းသွားတယ်ဒီလိုပြတ်သွားတယ်ဗျာ။ရှင်းမှုကြီးမြဲဒီပုံစံနဲ့ပြောတင်ချာအဲ့လိုရေးတာဗျာ။ရည်စည်းခြင်းလည်းရင်အဆုံးရှိတော်တဲ့ရှိတော်လျက်ဣကပစ္စည်းအဆုံးသတ်ထားတဲ့အတွက်ဓာတာတိတော်ဣကဤအကောင်တဲ့ဒုတိယနံပါတ်ပဲတွေ့လားဗျာဥဒကန္တနဲ့ဣကဟုတ်လားဗျာဥဒကန္တအတ္တအထီတိအဲ့လိုနော်တမပစ္စည်းတိနာမရောက်တုံပြီးဤရောက်တော့ပြီဆိုတော့အစွမ်းအားလိုပေါ့ဗျာအစွမ်းအားလိုပါတော့သူပရိပုံစေသတိနာမဖုံသုံးဆောင်ပုံပြီဆိုတော့ကရတော့ကဲ့ရတာဂရဟဒကိုရလာဗျာဒါမျိုးနာမတရာဘာအနေကျန်တာတော့ဂရဟဒကျန်တာဟာကောင်ကြီးတော့ဒါကြီးတော့စားတယ်ကွာဟုတ်ကဲ့ရတဲ့စကားမျိုးဟုတ်လားနော now တနည်းစာမျက်နှာ148ကိုပြန်သွားမယ်ဗျာဒီ148ထိကဂါရာပဲသွားရသေးတဲ့ခါကျတော့အောက်ကဂါရာလေးသွားအောင်တေယောအယောကုလောဘုရောတတောအကိတုခုဘမောယင်စီဘုံစီရဒုံတိတော်ရထပင်နာအသိညာတော်တွေ့လားဗျာအမရင်စီဆိုတဲ့ခါကျတော့ရပါရာဒုတိယတတိယပါရာဆရနော်တတိယနဲ့သရုဒ္ဓပါရာကအာနိယမဝကြတတိယနဲ့သရုဒ္ဓကအာနိယမဝကြအာနိယမဝကြလားအရင်ပေးလားအရင်ပေးဒါပြန်အဲ့ဒီရင်စီမှာရောက်ကနိုင်တာစီရနေပြီအာနိယမဝကြအရင်ပေးလို့ရေးတာအဲ့ဒါကိုဆိုတော့ဘုံမြန်၆ပေးမှာဗျာတတိသာပါကုကိုအာနိယမဝကြအရင်ပေးလို့ရေးတာဗျာရင်ပေးမလို့အဲ့ဝကြထဲမှာဒုတိလိုဘာညာနဲ့စလာတာတွေ့တာဗျာအဲ့ဝကြအရင်ပေးရမယ့်အာနိယမဝကြထဲမှာကတ္တနဲ့ကရိယာကိုအစအဆုံးဖျက်ချလိုက်တော့မယ်နော်ကတ္တကဒုတိလိုတွေ့လားဗျာအောဆုံးတာလေဘုံစင်ရကကရိယာတွေ့လားဗျာဒါဆိုကျန်တဲ့ဥစ္စာကိုဂျာရရအထဲရောက်လားဗျာဒုတိလိုသီလမရှိတော့ဒုတိယလိုသီလမရှိသောသီလမရှိသောအမှန်တော့မကောင်းသောသီလရှိသောလို့ပြောတာနားလည်လားဗျာအဲ့တော့သီလမရှိသောတိုက်ပြောကြရတာဂုံတော့မှာတရက်ကိုလိုက်ဂုဏပစာရထတွေ့လားဗျာအဲ့တော့မုတ်ချက်တာပြင်းပြဆိုရင်အတင်ကြတော့မဆောင်စည်းသောဒါပဲနော်ဂုံလေးဟုတ်ဗျာဟုတ်လားဗျာအဲ့ကြတော့ကျွန်တော်ဘေးကူရဟန်းသူလို့တတ်တတ်တယ်နားလည်လားဗျာတတိယသမ ्या လိုက်ပြီလေအဲ့ဥစ္စာတရိယလာလို့မေးကြည့်တာဗျာမဆောင်စည်းသောနဲ့ရကြတော့မှမျိုးဆုံးလေးပိုက်တာအရာဂုံဘုတ်ကြီးဟောလာထည့်တာတာဗျမဆောင်စည်းသောနတ်တင်ညတော်အတင်ညတော်လွယ်လွယ်လေးနော်မဆောင်စည်းသောယဟန်သည်မဆောင်စည်းသောယဟန်သည်ယံရထပိန်ခံယံရထပိန်ခံအကျဉ်တိုင်းသူတို့၏အကျဉ်တိုင်းသူတို့၏တိုင်းသူပြည်သူတို့၏ဟဲ့လားဗျာကျဉ်တိုင်းသူပြည်သူတို့၏ကျဉ်တိုင်းသူတို့၏စွမ်းကိုသူ့စွမ်းကိုအဲ့လိုမလုပ်နဲ့သူ့ဤစွမ်းကိုသူ့ဤလို့ထည့်လိုက်မှာဥစ္စာတို့ရှိရစက်တီမှတိမတွေ့လားဗျာသူ့ဤစွမ်းကိုသူ့ဤစွမ်းကိုဘောလို့ဗျာရထာဏံပိန်တော်တွေ့လားဗျာအဲ့ဝိဇုတခါလေးရတာပေါ့အကျဉ်တိုင်းသူပြည်သူတို့ဤစွမ်းကိုအကျဉ်တိုင်းသူပြည်သူတို့ဤစွမ်းကိုစေဘုံစေရအကယ်၍စာညာအံစေဘုံစေရအကယ်၍စာညာအံစ
สีบงสียาเกวีสัญญาอันนี้มาว่าจานอันนี้เราหูไปกันนี้มาว่าจาวตัวนี้มาว่าจาเรามาแต่ตัวเอจะมาดูแลเบียแต่ดันบูชาโตวิเลียอุปมาชีโตวิเลียอุปมาชีโตเย็นสะโยกุลาเจนตันดุยกุเล ยินซาโยกุลาเจนตันดุยกุเลยินซาโยกุลาเจนตันดุยกุเลสีบงสียาเกวีสัญญาตะคุอาอุปมาเรียงเลยลูกอุปมาเปลี่ยนเปล่าเปล่าตันดุยเกวีดีมากปีดูรู้อีสวงกูซาระนั่นมิวหนอปีกุตีรำไม่ใช่เป็นเนี่ยปีดูรู้อีสวงกูซาระเนี่ยเด็ดตันดุยเกวีซาระเนี่ยนั่นมิวสิเด็ด ไอ้เจ้ามาตานีเกี่ยวสาระมันมีอะไรเด็ดแต่ตุ้มยาวอุตส่าห์จะส่งปริยาปริบาลีลงมือสาจ้าจีองว่าอะไรเนี่ยไอ้คุณนู้นเจ้าหนุ่มตะขาลีโอลูกเดือดส่งอยู่จีดีเลยเปียลุงนู้นมาลูกเดือดไปถ่ายสายหนุ่มจีอู้นอ่ะจะไล่ยิงเจ้าหนี้บอกว่าจงฮาราบุไล่เดียบอกว่าตัวข้างหน้าตัวตัวนั้นไล่ไปเอาจงฮาราบุไปเอาลูกมือเลยไอ้เจ้ามาบอกว่าจีองปริยาปริบาลีลงมือสาจีองมาลูกสามีหนุ่ม ก็แล้วเปียแต่นี่สามีเลยปริยาปริบาลีโลก็แล้วเปียอันนู้นเรียบร้อยแล้วเปียอันนั้นเราตั้งแต่เราลงในกุฎราท้าทรมานแล้วเปียนั่นเนี่ยตราท้ายนั่นเนี่ยดิญาดูเมียมีแม่ตราท้ายเมียมีดิญาดูเมียอะไรเสียงมันตบโอเวอร์เลยเปียเย็นสักอายุกูแล้วเจนตันดุยกูเลยสีบงสียาเกวีสัญญาอายุกูแล้ว ใช่มาโมลูไอ้โยกุลันเนี่ยแกอยู่แต่ดูแต่เดินรูปยานาดูแลเบียไอ้กี่ตีกูบ่มาวไอ้กี่ตีกูบ่มาหนูเปียนาเนาะเสบงเสียเกวีสัญญาสาระปนามิวโรนามิวแต่ยันตูปีดูรู้ยันส่วนเย่แต่ดูเกย์ตัวบ่ลาเบียแต่ดูเกย์นามิวเนี่ยมีเราเนี่ยแต่ดูเกย์บ่เตะดูโชว์แต่ยันตูปีดูรู้ยันส่วน ผู้สวดอุบิลยังอุบมาสีโตนั่นดุยเกลือดุยนั่นดุยเกลือดุยโยกุลโลยปุรุจิบาลาเบียโยกุลโลมาโยกุลโลมาตันดุยตันจงดีด้วยล่ะตัวนี้วิบัติบุรีต้องมุ่งยามเบียบูโตแต่โตเอกิติคุปโมด้วยล่ะต้องมุ่งเนาะต้องมุ่งเรื่องมาเดี๋ยวมาแต่โตแต่จันโลโยกุลันโลยเป็นยี่มาโมลู ปงเสียสัญญาบาโกซาราโนตันดุยเกโกการูเรตจับพิเศษจ่อโยกุโรโยกุลานุเปียนาด้วยล่ะเบียยาดัตชาเป็นนันลูโบเชนซาโยกุลานุลูเปียเทล่ะเบียยาสุระตันยาสุระบาโรคุณรู้ยัยเจตันเนี่ยล่ะเบียยาสุระตันกุลาสุระอดงเคียบโอ้คุณรู้ว่าท่านยังเคียดูเบียดหรือเปล่าเบียอดงเคียบโอ้ยาคุลาบาร์เรลูเบีย โยกุโลยูเดมโนโยกุโลกาอายากุลากุโลเลเยโยกุโลกาอายากุลากุโลเลเยปุบิโดรปุบิโดรโรโยกุโลอะไรเบียยานายโอลาเยยานายโอลาเยทั้งหลายนี้เนี่ยสมัยพิลูกิรานอทั้งหลงมาคุณจะเข้าใจบุญโอ้สนุกเสียงบีเลยโยกุโลกุโยบีบาดีโยกุโลกุโยบีบาดีอะไรเบีย ตั้มมาจะจีเลอโอชิไม่พีมโนกันเลขนาเลยมโนกันมันตราดีสรุเชนเลมาสรุเชนตัวตั้มมาปุ่นเลยเอาสรุเชนโอลาบีเยจาร์เลยเดี๋ยวตุลุลุมิวตั้มมาเราพิวรานอมาลาเวชิโรเลยพัลุยาราเวเบียทำให้ตัวโอลาบีเยจาร์ลาเบียไออายุกูโลเรตุยีระมาอายุกูโลนั่นแหละเบียช่วยน้ามาสมาเวอุดโนอัลลาห์รานอตั้มมาจะจีเลอโอชิไม่พีมโนกันเลขนา แต่ยินดีจะโน้เช่นอันนี้มาโยกุโลหูที่มาก็อันนี้มาปุ๊กโตจะเราหุ่นแบบดูบารุมเชิดอะไรรู้สิโรเช่นสีบงสียาเกี่ยวสัญญาสิโรนกกระยาเราป่าวัยมันเราปุ๊กโตเปียมเชิดอะไรด้วยล่ะเบียทบอกละอันนี้จะล่ะเบียปุ๊กโตแต่โตเอกิติคุมาต้องมุ่งสิเดนอ๋อปงสียาสัญญาอันนู้นนกกระปงสียาเนี่ยตัวตุ่นนี่เราปุ๊กโตเปียมเชิดเราด้วยล่ะเบียแต่ยังมันเราโยกุโลแต่โตเอกิติคุมาโมสีบงสียาสัญญาบาโกซาราเราเก่าเงี้ยเจ้า
yoga lo go jinsa yoga lan lo pye me hla bya jinsa yoga lan lo pye lai cha da bya ne tu shi ya tat ton ne akhi tikku pa mo so de wisudana bodhi ba pya twa lo tat tan akhi tikku pa man ya bi no tat tan pu swa do tat tan pu swa do tapa da da pisi tapa da pisi atapa ni pu ja bu le ma la wa da tapa tri tapa tan phat ta nan priga da ya ne ba ja bu le ma la bya atapa ni pu no tapa ni pu atapa ni pu apu le lu pe ma lo tapa da hla bya tapa ti tamano go ro mo da myo le na la no a la lo da pisi ma kwe ma so lo no ဓမ္မတပစ္စည်းကပုံသေးကြီးပြရဓာတုံလေးတွေပဲပေါ်ရမှာနားရလားဗျာတပ္ပတာအခြင်းဖြင့်ဒေသတာတကူဖြင့်ကြားဘူးရမလားဦးဇနောဒီဝါတပတိအာဒိသောရတ္တိမာပါတိစန္တိမာတဏ္ဍတောခတိယောတပတိဇာယိတပတိပြမနောအထသဘမဟောရတေဘုဒ္ဓောတပတိဒီဇတာနဲ့ဘုန်းကြီးရွတ်နေကြမကြားဘူးရမှာလေတပတိနဲ့တွေ့လားဗျာပူတယ်ဆိုရင်ဘာတတ်တော့ဘူရင်ကတပတိတွေ့လားဗျာတော်တတံတတံပူစွာသောတတံပူစွာသောအဲ့တော့တိတိတိပြန်ရပြီနော်ဘုံစီရရဲ့ကံတော့မလိုတွေ့လားဗျာအကိတိခုပမောအကိမီတိခာအလယံတိခာဆိုတော့ဥဆုံးကြက်ဥဆုံးကြက်မောက်ကြက်မောက်ဒီရောက်တယ်မလားဗျာအမောက်ကလေးတွေပြောတာမိဦးကြတော့မိမှာကြတော့ဥဆုံးတို့အလယံလေးတွေပေါက်တယ်လားမတွေ့လားဗျာအဲ့တော့သူကအဲ့တော့အမောက်လို့သူကမပြောတော့ဘူးမိကြတော့အလယံနဲ့မိခုမိလယံနဲ့ဟာဗျာတိခာအလယံတိခာအလယံဥပမာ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 တိခုပမောဘုဒ္ဓေတိခုပမောဘုဒ္ဓေအယောဂုလောဟုသောယောဂုလောဟုသောဝိပတုဣညဘုတ်ရှိသောကြောင့်ဘုဗ္ဗတမဖျာကဘုဗ္ဗတမဖျာကစီဩတော်ဩတော်အတွင်းရပါလားမိလျံနဲ့ဒူတော်ဥပမာရှိတော်မိလျံနဲ့ဒူတော်ဥပမာရှိတော်ဘုရားမတော်မိလျံဥပမာရှိတော်ဒူတော်ထဲပို့နော်မိလျံနဲ့ဒူတော်ဥပမာရှိတော်မိလျံနဲ့ဒူတော်ဥပမာရှိတော်ရေစအယောကုလအကျဉ်းတန်တွင်ကိုလေမိလျံအယောကုလအကျဉ်းတန်တွင်ကိုလေစီပုံစီရအကြေပြင်းစာညာအံစီပုံစီရအကြေပြင်းစာညာစရဘယ်နှမျိုးတော့နှမျိုးနော်ပြည်သူတို့စွန့်ရဲ့တန်တွေခဲရဲ့နော်နှမျိုးဖြစ်တာမလို့တေသူနဲ့ဘုန်းနဲ့လာတွေ့လားဗျာတေသူတို့တိုင်းသူပြည်သူတို့ရဲ့စွန့်တို့စွန့်မလို့နဲ့နော်ဘုကျုံမဆိုတာပဲနေမယ်နော်ပူစွာတော့မိလျံတူစွာတော့မိလျံနဲ့တူတော့ဥပမာရှိတော့တန်တွေခဲတို့တွင်အဲ့နှမျိုးတည်းမှာတဲ့ဘာအောင်စားရင်မြတ်တော့တန်တွေခဲစားရမြတ်သေးတယ်တဲ့အဲ့ဒါခဏလေးစားလောင်ပြီးတော့တယုံနဲ့မပူဘူးတဲ့ဟိုကတန်တန်တော့လိုက်ခံရပါတယ်တွေ့လားဗျာဒါမှမဟုတ်ကွာစားလဲစားကောင်းတယ်ဘာလို့မှဦးဇင်းတို့စွမ်းတန်ခံကြောင်းစုစားကောင်းတာတော့ပရိယပရိပတ်တော့ကဘောပေါ့လားဗျာပရိပတ်ကမလုပ်တတ်သေးရင်ပရိယအရင်လုပ်ဘောလားဗျာအပရိယလုပ်နေနားလည်သွားရင်ပရိပတ်လုပ်ဘောပရိပတ်ဆိုတခြားပြောရမှာမဟုတ်ဘူးပရိပတ်လုပ်ပြမယ်ဗျာဒီလိုရှိရင်ပရိယနဲ့ပရိပတ်တွဲလုပ်ပြမယ်ဘောဥဇနုမြန်မာနိုင်ငံကဒါပရိယတိစာတန်တိုင်းကြီးဆိုတော့ဘုရားရှင်တွေပရိပတ်ကျင့်တဲ့တွေတော့မရှိဘူးလားဖြစ်ထွက်သွားတွေ့လားဗျာတချို့လည်းဒါပရိပတ်ကြီးသားတဲ့ကျောဟောကြီးပေါင်းဆိုတော့ငါတေသောပန်းဝင်စားတာကွာအာဘယ်လိုလုပ်တာကွာတော့ဘုရားဟောနဲ့လည်းမကြိုက်ဘူးတော့ပေါက်ကက်လေးနဲ့ချောက်ပြီးတော့တွေ့လားဗျာအဲ့လိုမဟုတ်ဘူးပရိပတ်ကြီးသားဆိုတာလည်းပရိယမပါပဲပရိပတ်ကြီးသားမရှိဘူးနားလည်လားဗျာပရိယတသက်ပြောရင်လည်းပရိပတ်အဲ့ဒီဆုံးမှကျင့်တဲ့တွေမရှိဘူးနားလည်လားဗျာအဲကြောင့်စာရီတက်တယ်တရားမသိဆိုတာပြောတာနားလည်လားပရိယပရိပတ်ဆိုတွဲနေရတာဗါရဲတော်ဗျာဟုတ်ပါတော့ဗျာပရိယပရိပတ်ဆိုပါတော့မင်းတို့ပြောပြပါစီဒါဘောတဲ့တွေ့လားဗျာခေါင်းလိုက်အတန်ကြောက်ဘူးလားမကြောက်ပါဘူးဘောတွေ့ရလားအတန်တွေ့တာလားအတန်တွေ့ရအတန်တွေ့ရလားတို့ဒီကမေးလိုက်တာပရိယတွေ့လားဗျာအတန်တွေ့ပါအတန်မဲတွေ့ရဆိုပြောဒီကပြောဟုတ်လို့လားမှန်ပါဘူးဘယ်လိုပြောတာလဲဦးဇင်းတို့ပြောတာမှန်လားတပည့်တော်ဘက်ကပရိယဦးဇင်းတို့ဘက်ကပရိပတ်တော့တွေ့လားဗျာတော့ဘောပါလားတကယ်အတန်ပေါ်ဘူးလားတော်တော့တပည့်နေမလို့လားကြားဘူးလားဗျာဒီမှာကြားကြားရလားအတန်ဖို့ဗျာမဟုတ်လားဗျာကဲအခုဒီမှာခေါက်လိုက်အတန်မကြားဘူးလားဗျာလို့ဒီတော့သိမိတယ်ပရိယနော်အဲ့ဦးဇနောဘယ်လိုပြေတော့ကြားပါဗျာဘာကိုကြားတာတော့အတန်ကိုကြားတာဘိုးရှိရလားအတန်ရှိရလားရှိတာဘိုးမဆိုတော့ပရိပတ်တွေ့လားဗျာပရိယပရိပတ်ဒီနေ့ကတ်တွဲနေတွေ့လားဗျာဟုတ်မြန်မာနိုင်ငံဖြစ်နေဖို့ပြောပါတာပြောတာပါစုပစ္စည်းမြေကြီးတွေဦးဇနော
ဟုတ်ကဲ့ပရိယာဣစ္ဆာတဲ့ဘရုံးမမတင်နေဗျာရှက်ဖို့ကောင်းတယ်ပရိယာပฏิပတ်ပရိဝေဒါတွေ့လာဗျာပရိဝေဒါလည်းမဲ့ကုန်နေပါလားမဲ့ကုန်နေပါပရိပတ်မဲ့ကုန်လို့ပြသွားမှာပဲတွေ့လာဗျာကဲအဲ့ဒါတွေကဘရုံးကဥဒုံမြေမနိုင်ငံမှာဘလူးမမဖြစ်နိုင်လို့ပြောပြတာဗျာအဲ့နှမျိုးရှိတယ်နော်နှမျိုးဆိုလို့ရနှမျိုးတွေကဆွဲထုတ်တော့မှာလာဗျာဆွဲထုတ်တော့မှာဗျာတေရောတဲ့တွေ့လာဗျာ
ပုံနဲ့ပစ္စည်းဆက်တော့ဘာကြီးတော့တထိန်နံဘောဘာဖို့ကြီးတော့မရတထိန်နံဘောတထိန်နံဘောတထိန်နံဘောဘောဆုံးမှာတော့ဘာလဲနော်ဘောလဲဘာကိုင်းနော်ဘာကာရံဆုံးနော်အာကာရံကာရမိကာရံယူပြီပကတိ